ဖယားသခင်အမြင်နဲ့ရန်သူတွေကိုတော့အောင်မြင်ခြင်းပေးမှာပါလားဖယားကဒီလိုအစိုးဆုံးချိန်နေမှာတော့မှငါတို့ကိုအောင်မြင်ခြင်းပေးမှာပါလားအစားခေါင်းပါခြင်းချိန်မှာတော့မှငါတို့ကိုကြွယ်ဝစေမယ့်ဖယားပါလားအဲ့လိုမြင်ဖို့ရန်အတွက်ဖြစ်တယ်အကျွန်တော်တို့ကမူခင်သတင်းတော်လိုမျိုးအရာအားလုံးလိုက်သိအောင်လုပ်ပြီးတော့အာစိတ်ကြလိုက်တာဆိုပြီးဖြစ်သွားဖို့မဟုတ်သတင်းစိုးတွေကိုကြည့်ပြီးတော့ဖယားကဒီချိန်နဲ့ထဲမှာပင်လေငါတို့ကိုလွမြောက်စေမယ်အောင်မြင်စေမယ်ဖယားကတိတ်ကောင်းမြတ်တာပဲဖယားကိုချီးမွမ်းမှုရန်အတွက်ဖြစ်ရမယ်ကျမတို့ဒီသတင်းတွေကိုသိပြီးတော့ဆူတောင်းမှုရန်အတွက်ဖြစ်ရမယ်ဒီသတင်းတွေကိုသိပြီးတော့ဂတိတော်ကိုပို့ဆွဲလမ်းမှုဖြစ်ရမယ်အဲ့လိုမှမဖြစ်စေဘူးဆိုရင်ဒီသတင်းကိုသင်သိတာအလကားပဲဘာအကျိုးမှမရှိသတင်းကိုသိပြီးသင်ဆူတောင်းမှုလည်းဆန္ဒမရှိဘူးသတင်းကိုသိပြီးတော့ချီးမွမ်းမှုဆန္ဒမရှိဘူးသတင်းတွေကိုသိပြီးတော့နှုတ်ကပတ်တော်နဲ့ပြန်လေးလေ့လာဖို့ရန်အတွက်လည်းဘာဆန္ဒမှမရှိသတင်းကိုသင်သိတာအလကားပဲဖြစ်ကျမတို့ကိုယ်တိုင်ကလည်းသတင်းကောင်းတွေကိုပြောရတူဖြစ်ရတယ်။ကျမတို့ကိုယ်တိုင်ကဗာသတင်းတွေဖြန့်တယ်။အရင်ကြီးကြီး။သတင်းကောင်းတွေကိုပြောပြီးတော့ဖြန့်တယ်။ခုနကျမပြောတဲ့သတင်းဌာနတွေကလိုမျိုးကြောက်ရွံ့ခြင်းတွေကိုလူတွေစီကိုပို့တဲ့ကိုဂျိုးအတွက်စီးပွားရေးအကျိုးအတွက်သတင်းရေးတဲ့လူတွေလိုမျိုးမဖြစ်ပါစေနဲ့။လူတွေကိုအားပေးတဲ့သတင်းတွေဖြစ်ပါစေ။စကားဆိုပြောတိုင်းကောင်းတာမဟုတ်ပြောတဲ့စကားတွေကဖះရဲ့အလိုတော်နဲ့မညီဘူးဖះပြောတာမဟုတ်ဘူးကိုယ်ရပြောချင်တာပြောတယ်ကိုခံစားတာပြောပြီးလူတွေကိုကြောက်ရွံ့စေတယ်လူတွေကိုစိုးရိမ်စေတယ်စိုးရဲ့ဘုရားကံပြောအဲ့ဒီအရာများအတွက်တရားစီရင်ခံရတယ်ကျမတို့ရဲ့အသက်တာထဲမှာဘာတွေကိုနေရာပေးလဲသတိထားပါကျမတို့နေရာပေးတဲ့အရာပဲကျမတို့ကထုတ်ဖော်တတ်တယ်ဒါကြောင့်ဒီမှာပြောတယ်ကောင်းသောသူကကောင်းတဲ့စိတ်နှလုံးပန်တာတွေကကောင်းသောအရာကိုထုတ်ဖော်တတ်တယ်ကျမတို့ထဲမှာမထည့်လဲကျမတို့တရားတွေဘာပြန်ထုတ်လဲပြောသမျှသောအရာတွေအတွက်တနေ့မှာဖះရှိမှာမတ်တက်ပြန်ရမယ်ဒါယုံကြည်သူတွေကိုပြောနေတာနော်ဘိုးပြောတဲ့စကားတွေကယုံကြည်ခြင်းနဲ့ဆိုင်တဲ့စကားတွေဖြစ်ရမယ်ဖះကံပြစ်တင်တဲ့စကားတွေမဖြစ်ရဖះရဲ့ဖះကံ values နဲ့မညီတဲ့အရာတွေမဖြစ်ရတန်ဖိုးမဲ့တဲ့စကားတွေမဖြစ်ရခါနံပြီကိုမကောင်းသောသတင်းကြားပြောသောသူတို့သည်ထာဝရဘုရားရှေ့တော်၌ကာလနာဘေးနဲ့တည်ကြလေကာလနာဘေးနဲ့ဖះကံဆုံးမတယ်သူတို့မကောင်းတဲ့သတင်းကိုပြောတဲ့လူ၁၀ယောက်သည်ကာလာမှာဘင်းနဲ့ပြေးသွားတယ်။ထိုပြေကိုစူးစမ်း၍သွားသောလူတို့တွင်နုံဤတာယောရှုနှင့်ယေဖုနာဤတာကာလတ်တို့သာအသက်ချမ်းသာရကြ၏။အဲ့ဒီပြည်မှာသွားတဲ့လူ12ယောက်ရှိတယ်။2ယောက်ကပဲအသက်ရှင်ခွင့်ရတယ်။အဲ့ဒီ2ယောက်ကဘာလုပ်လဲ။ကောင်းသောသတင်းကိုကြားပြောတော်သူ။အဲ့တော့ညီကောင်မတို့အားပေးခြင်းနဲ့ဒီနေ့ကျမတို့ကြားရတဲ့သတင်းတွေထဲမှာဘလို့ပြန်ပြီးတော့တုံ့ပြန်ပါလဲ။ဘလို့ဟာတွေကိုပြန်ပြီး share ပါလဲ။ကျမတို့လူတွေကိုဘာတွေပြန်ပြောနေလဲ။ဖယားခင်နဲ့ဆိုင်တဲ့ဂတိတော်စကားတွေကိုပြန်ပြောတယ်ဆိုရင်တော့အဲ့ဒီသူတွေဟာအသက်ရှင်နေတယ်။အဲ့ဒီသူတွေဟာဖယားပေးတဲ့ဂတိတော်တွေကိုဝင်စားခွင့်ရလိမ့်မယ်။စုံဖြစ်ပါအသက်ရှင်ခွင့်ရတဲ့သူတွေဖြစ်ပါစေ။ဖယားခင်သည်မကောင်းတဲ့စကားတိုင်းအတွက်တရားစီရင်မယ်ဆိုတာကိုမမေ့ဘဲနဲ့ဒီကာလမှာမှန်ကန်တဲ့သတင်းစကားတွေကိုလည်းလူလူပေးပါ။အေဝံဂေလိသတင်းစကားဟာဒီဝမ်းမြောက်စရာသတင်းဖြစ်တယ်။ကျမ်းစာမှာဒီလိုသုံးတယ်။ Good news လို့သုံးတယ်။gospel ဆိုတဲ့အဓိပ္ပာယ်ကသတင်းကောင်းတဲ့ good news ဖြစ်တယ်အဒီကာလမှာဟုတ်တယ်စိုးရင်ကြာသတင်းတွေတော့အများကြီးဒါပေမဲ့ကျွန်တော်တို့ဘာကိုရွေးချယ်ပြီးတော့ပြောမလဲခရစ်တော်ရဲ့အေဝံဂေလိသတင်းစကားများများပြောရအောင်သူကမင်းငယ်ငယ်လားဘာလို့လဲမဟုတ်တာချက်ဘူးအဲ့ဒါရန်သူကိုတဲ့အခွင့်ပေးချစ်တရှုံစေရောက်ဟာအဲ့ဒီလိုမျိုးရန်သူကိုအခွင့်ပေးတဲ့အတွက်ကြောင့်ဆုံးရှုံးခဲ့ပြီးကျမတို့ထပ်ပြီးတော့မဆုံးရှုံးပါစေ။ဘဇက်ကြောင့်မို့လို့ဝိညာဉ်တိုက်ပွဲတွေအောင်မြင်တယ်လို့ဘဇက်ကြောင့်ဝိညာဉ်တိုက်ပွဲရှုံးနေဆိုတာလည်းမြင်တွေ့ရပြီဖြစ်တယ်။ကျမတို့ရဲ့ဘဇက်ကကြင်ညာခြင်းတွေကြောင့်ဝိညာဉ်တိုက်ပွဲအောင်မြင်သွားနိုင်တယ်လို့ကျမတို့ဘဇက်ကညီးတွားခြင်းတွေမကောင်းတဲ့စကားတွေကြောင့်ဝိညာဉ်တိုက်ပွဲရှုံးသွားနိုင်တယ်။ဒီနေ့တဲ့လို့ကဖယားကင်ပြောခိုင်းတာပြောဖို့ဖြစ်တယ်။ဖယားကိုချီးမွမ်းတဲ့အရာကိုပြောဖို့ဖျားကင်းကောင်းမြတ်ခြင်းကိုပြောဖို့အေဝံဂေလိသတင်းစကားကိုပြောဖို့ကြီးညာဖို့ဟာလေလုယာအဲ့ဒါသူတို့တခါတည်းမှာထရမ်ပက်တွေကိုသူတို့မှုတ်ပြီးတော့တဘိုးတွေကိုသူတို့မှုတ်တယ်ပြီးတော့သူတို့အကျဉ်းဆုံးသောအပန်နဲ့ကြွေးကြော်တယ်ကျွန်တော်ယုံကြည်တယ်ဖျားကင်းကြီးမြတ်ခြင်းကိုကြေလောင်စွာပြောရမယ်ခြင်းပါသတင်းစိုးတွေပဲကျွန်တော်တို့ပြောရမှာဖျားရဲ့ကြီးမြတ်ခြင်းကောင်းမြတ်ခြင်းကိုကြေလောင်စွာကျွန်တော်တို့ပြောရပြောစရာမရှိရင်ဗဇက်ပိတ်ပြောစရာရှိရဆိုအခြေဆုံးပြောရမယ်ချင်ပြည့်အဲ့ဒါသူတို့အခြေဆုံးអော်လိုက်တဲ့အခါမှာဖြစ်သွားလို့ဆိုတော့ဒီခေါ်တဲ့ကောင်ကြီးကပြောကြတာ
ဘလို့အနေနဲ့မဖြစ်နိုင်နေမျိုးဘလို့လို့ဒတိုင်းမြပြူကြလာတယ်ဘုရားတခင်ကောင်းနေတဲ့တကိုးတော်အားဖြင့်ဖြစ်တယ်လူတွေတော့ထုလို့ပြူကြလာတာမဟုတ်ဘူးကောင်းခင်ရဲ့တကိုးတော်အားဖြင့်ဖြစ်လာတယ်မိတ်ဆွေတင်းနေကျမဟာမှန်ကန်စွာဝိညာဉ်တိုက်ပွဲဝင်တတ်မယ်ဆိုရင်ဘုရားခင်ကျမတို့ရဲ့ပန်းနိုင်ကိုရောက်ဖို့ရတဲ့ကောင်းငင်ကနေကူညီပေးမှဖြစ်တယ်